ထမကဘာစစ်ကြီးပြီးဆုံးခဲ့တဲ့နှစ်တရာပြည့်နှစ်အခမ်းအနားကိုတော့ပြည်ထောင်နိုင်ငံမှာပြုလုပ်ခဲ့တဲ့အကြောင်းပဲဖြစ်ပါတယ်နိုဝင်ဘာလ17ရက်နေ့မှာကြာရောက်ခဲ့တဲ့ပထမကမ္ဘာစစ်ကြီးပြီးဆုံးတဲ့နှစ်တရာပြည့်အခမ်းအနားကိုဗြိတိန်နိုင်ငံဝက်စ်မင်းနစ်တာဘုရားကျောင်းမှာပြုလုပ်ခဲ့တာဖြစ်ပြီးတော့ဒီအခမ်းအနားကိုတော့ဗြိတိန်ဘုရင်မကြီးအဲလစ်ဘတ်ကလည်းတက်ရောက်ခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်လည်းပထမကမ္ဘာစစ်ကြီးပြီးဆုံးခဲ့တဲ့အထိမ်းအမှတ်အနေနဲ့ဗြိတိန်နိုင်ငံတဝမ်းကလူသန်းပေါင်းဒီပေါ့နော်လူသန်းပေါင်းများစွာကနှစ်မိနစ်ကြာငြိမ်သက်ခဲ့ကြရတယ်ဖြစ်ပါတယ်ဗြိတိန်စစ်ပြန်တွေနဲ့ပထမကမ္ဘာစစ်အတွင်းမှာတိုက်ပွဲဝင်ခဲ့ကြတဲ့သူတွေရဲ့ဆွေမျိုးစင်းတွေပေါ့နော်ဆွေမျိုးစင်းဒီဆွေမျိုးဒီအပါအဝင်ကိုပဲလူသသောင်းလောက်ကအထိမ်းအမှတ်နေရာတွေကိုဆိုလို့ရှိရင်ဒါတစုတစည်းနဲ့ချီတက်ခဲ့ကြတာပါနိုဝင်ဘာလ17ရက်ညနေပိုင်းမှာဆိုလို့ရှိရင်တော့ဝက်စ်မင်းနစ္စတာဖျားကြောင်းမှာဆိုရင်လူ1000ကျော်လောက်ကအထိမ်းအမှတ်မီးတွေထွန်းခဲ့ကြတယ်ဆိုပြီးတော့လည်းသိရှိရတာပါရှင့်ဟုတ်ပါတယ်အခုလိုမျိုး2မိနစ်ကြာငိမ့်သက်ခဲ့စင်မှာဆိုရင်လည်းဗြိတိန်ဘုရင်မကြီးအဲလစ်ဘတ်တင်မကဘဲနဲ့ Charles Minter Harry Minter နဲ့သူတို့ရဲ့ကျင်ရတော်တွေကလည်းပါဝင်ခဲ့ကြတာဖြစ်ပါတယ်1918ခုနှစ်နိုဝင်ဘာလ17ရက်နေ့မနက်7နာရီအချိန်မှာတော့ပထမကမ္ဘာစစ်မှာပါဝင်ခဲ့ကြတဲ့နိုင်ငံတွေအနေနဲ့စစ်ပြင်းကြီးစာချုပ်ကိုလက်မှတ်ရေးထိုးခဲ့တာကြောင့်ပထမကမ္ဘာစစ်ကြီးကတော့အဲ့အချိန်ကစတင်ပြီးပြီးဆုံးသွားခဲ့တာလည်းဖြစ်ပါတယ်